Hey! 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 H
Hey!
哎，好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 
Come? Seven six.
这个王六这块儿，都多少了？嗯。这多少就是这个，不老。到这你的呀？啊，对，还得把骨抄呢。谁？谁吧？不，说不了没有，说不了几年，这里来几年，俺都不做不了。你还做不了？比较不够吗？谁吧？大爷没年纪嘛，还叫呢？来。Hey, hey, bro.
ကျောင်းကလည်းကွာဘယ်ကဘယ်ကလို့ပြောတော့တာတာဝေါကွာကလုံးညမင်းရတယ်အဲ့တော့ကျောင်းကလည်းတာတာဝေါမင်းတို့ကမလုပ်ပါဘူးကွာဒီကနောက်ကဟုတ်ကဲ့ကျွန်တော်ကျွန်တော်ဒီပေါ်နေရတယ်မပန်းဘူးဟုတ်လားဒီလိုတကယ်ရှိတယ်ဟုတ်ရှိတယ်ရောင်းနေဒီပေါ်နေရတယ်မပန်းဘူးဟုတ်လားဒီလိုတကယ်ရှိတယ်ဟုတ်ရှိတယ်ရောင်းနေဒီပေါ်နေရတယ်မပန်းဘူးဟုတ်လားဒီလိုတကယ်ရှိတယ်ဟုတ်ရှိတယ်ရောင်း
်တယ်ဒီကသူတို့ညောင်းတယ်ကျွန်တော်ဈေးရပါသွားတယ်ဒီကနေ့လေတကြီးကိုနှစ်ပွဲလုံးလေတို့ကတင်ငွေကျွန်တော်9000 9000ဝယ်မှာတို့ညောင်းတင်ငွေကျွန်တော်ဘာလို့ဝယ်ဒီလိုမိရမလားပုတ်ဖြဲပဲဒဲဘီဆိုဒဲဘီရတာဒီလိုမိရမလေစစ်အဲ့ကြောက်တော့မထဲဘူးဆိုတော့ကျွန်တော်ချောင်းလိုက်လေဘာတူอ่ะဘူးကလည်းငါ့ကိုလည်းငါ့ကိုလည်းငါ့ကိုလည်းတို့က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 လည်းကံဝဲမဟုတ်ဘူးဟာကိစ္စကကိစ္စကစားသွားမှာပါရင်ပါလာမှာဆက်ရွယ်ရမှာ
Ese. ကိုမင်းနိုင်ပါသေးဗျာနိုင်ပါသေးလို့မဆူတောင်းပါနဲ့နိုင်ရင်ကတိပြီမှာဆက်ပဲသွားနေတာရှုံးပါလေရောက်ကုန်လေအားရရနေပါအော်နေပါနိုင်ရင်ကတိပြီမှာဆက်ပဲဟုတ်ပါပြီဟုတ်ပြီလေအဲ့ဘာနိုင်ကတိပြီမှာဆက်ပဲဘာသာစကားနဲ့ပြောပါလားမပြောအောင်လေအော်ဥပြောင်းလေဥပြောင်းဟိုဟာဇာသာကတော့တယောက်ပြီးတယောက်လိုက်တယ်ဆိုတော့ဘာသာစကားနဲ့ပြောပါဘာမှဘာသာစကားနဲ့ပြောနေ ဟုတ်ပါတယ်ဟိုဘက်ကကျွန်တော်ဝင်ပြီးတော့ကျွန်တော်အမပဲဟော်ပြီးတော့တော့နောက်တန်ပေါက်ကအဲ့ဒါမြေကုန်းကျွန်တော်ဟဲ့အဲ့တုံးကုတ်ခွေးရနေနဲ့ကျင်းတော့ပြိတ္တတွေဆိုကြည့်ရအောင်နိုင်အေးပါနိုင်အေးရှိပါရဲ့နော်ပြေလေးလို့စားပဲပါနိုင်အေးပါအေးပါလေလေးဝါ အေးနိုင်ပါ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 
ဟုတ်လေမင်းတို့ကရေးထားတာအားကိစ္စပထမပွဲကြေးခေါ်တယ်ကြေးခေါ်ကလာဟိုဘက်ကကလေးတွေမှာမဟုတ်ဘူးအတိုင်းလောက်ကဆရာကြီးလေသူတို့လည်းကြေးခေါ်ကစားလာမယ်ကစားလာဆိုတာသူတို့လည်းသိတယ်လေရောက်တယ်ရောက်တယ်အေးရောက်လာပါလေဒီညာ KTV ကိုလားအေး KTV ကိုရောက်မှာလားကြေးခေါ်တာလည်းမဟုတ်ဘူးတကယ်ကစားကြတာပါဘယ်လိုပြောမလဲဆိုတော့ချိုးကြတော့လေအဲ့လိုထင်ကြတာပေါ့哦爸爸爸爸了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 ရပြီပြီးသွားပြီပြီးသွားပြီအေးစေးမထောင်တဲ့ဦးချီခွင်းတဲ့အားထက်ကထောင်တတ်တာပဲဟာအဲ့ဒီမင်းကဘောင်းနဲ့ပဲထောင်တတ်တယ်ခင်ချီခွင်းနဲ့လည်းထောင်တယ်ဒါနဲ့အဲ့ဒီကဘောင်းချီခွင်းရောက်ရေအားထက်တော်စင်ကလေးလေးတဲကြည့်ပါလားအေးချစ်လေးရေမင်းတို့ပဲတဲလိုက်ကြတော့နော်ဟေးရယူပြီယူပြီရနဲ့နဲ့အားထက်ပဲနဲ့နဲ့နဲ့ဆက်ဖို့ကြာကြီးဒါကြီးဖွင့်မလားလို့နိုင်လက်ဟုတ်ပြီဟုတ်ပြီလေးလေးကချင်းဝိုင်းမှာကောင်းတာမဟုတ်ဘူးနေရာလည်းတော်တော်ကောင်းတာဟေးအဝင်မဲဟုတ်တယ်အကိုတို့ကအာသစ်စားပဲတောင်းတယ်အာသစ်စားပဲတောင်းဖွင့်ပေးတယ်ဟိုဘက်ကကျွန်တော်စားပဲဝင်ထိုးမယ်
အဲ့ရအားထက်တော့မခတ်တော့ဘူးသူတို့ကအရန်တာပါတော့လေကွာဟာကလေးလေးကမင်းဆဲတာလေကွာကလေးလေးပဲကလေးလေးမင်းကလေးလေးဒီကိုပဲပုတ်နေတယ်ကွာကလေးလေးထိတာများတာတော်တင်ဘက်ကိုပို့ဟုတ်တယ်ကလေးလေးထိတာ4 5 6လေးကျန်တော့ကအဘဒန်အိဘဒန်အဘဒန်အဘဒန်ဘာဟောလိုက်အကိုကြီးဘယ်မှာလဲနတ်ပြည်မှာကျွန်တော်တို့နော်ဒီကျေးမှာနတ်သားတွေပဲအခုလာကြည့်ရနတ်သားတွေလာကြည့်ဘယ်တော့ရှိလဲအဲ့ဒီနဲ့ဘောကထိုင်နေတဲ့အဲ့ဒါဘောမြင်ပြီဟာကလေးလေးအဲ့ဒီဘောပဲကလေးလေးအဲ့ဒီဘောစိတ်ထားတော့ရရေမကြီးနေတာကားနေတာတော့လေးတာလားရှိတာမကြိုက်တာထိုင်ပါထိုင်ပါအေးကောင်းနေကွာဟာကောင်းလေစိတ်ပြည့်ဖို့ကောင်းမှာကောင်းရဲ့ပါပြီကိုမင်းတော့စိတ်ပြည့်ဖို့ပဲကောင်းမယ်အဲ့စားပဲကျွန်းနေသားတွေကိုဘယ်စားပဲမှမပေါဘူးဟို2013နဲ့ကဒီကောင်းနေခက်လာမင်းသားပြတော့လေ။လေ။ဒီလားနေရှိနေချလိုက်။အထက်ရှိနေချလိုက်။အဲ့မှာပြီးသွားပြီ။ပြီးရလေ။တလုံးတော့။ဘာလို့ဒီမှာကစကနေရလဲ။လေ။ဘောနော်။ဘောနော်။မိမိလေးမိ။ဘောနော်။ไม่รู้ตามนี่แหละเล้งกันแล้วเฮ้ยตายแล้วบ่าอย่าไปปอกกูว่ะเวรีนี่ยายอยู่มั้ยยายอยู่มั้ยเล่ยันไหนมาพ้อมีกว่าโอ้กว่าไอ้ชินมามั้ยเฮ้ยเฮ้ยเกยဟုတ်ကဲ့လောက်ပါကျွန်တော်ကလေးနိုင်တော့ပါအဲ့ဒါဟုတ်ကြတယ်ကျွန်တော်ပြန်ပြန်ဟုတ်ကွာလဲဝါရဲလဲဝါရဲကောင်းလိုက်တာကြီးလေးတာဘာမှမလုပ်လဲဝါရဲကောင်းတယ်ကောင်းတယ်ဘယ်လာလဲကောင်းတယ်ဘယ်လာလဲကောင်းတယ်ညာယူပါလေးလက်နိုင်ပါဟုတ်ကွာဗယ်ရီဂူအေးရှင်းလာပါမယ်Hey hey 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 ဘယ်ဘက်နာကိုမောင်လုံးလည်းမရဘူးသူများလုံးလည်းမရဘူးနိုင်လည်းကိုကြီးလည်းမင်းတို့ဘာပတ်တာဘယ်ရကြည့်ပြမကြည့်ပြမရဘူးဘယ်တော့ကြည့်ပြမလဲကြီးလည်းမရှိဘူးကြီးလည်းမရှိဘူးဘယ်ဘက်နာကြီးလည်းကူနေလို့ကြီးလည်းကူနေလို့ကောင်းတယ်ဆိုတာကိုမိကောင်းတယ်လေလို့ဟုတ်ကဲ့ပါဟုတ်ပါရောက်နောက်ဟုတ်ကဲ့ပါ
Yeah, I'll take that one.